အခုကဒီတစ်ချိန်ကိုကျွန်တော် mastering လုပ်မှာဖြစ်တဲ့အကြောင်းကျွန်တော် Pro Tools software ကိုဖွင့်လိုက်မယ် create new project ဘာလို့ MAST ရ master ပေါ့အပင်ကျွန်တော်အပင်နေရာမှာထားမလဲဆိုတော့ I forget missing အဲ့ထဲမှာပဲကျွန်တော်ထားရမယ် forget missing ထဲမှာပဲကျွန်တော် folder ဆောက်ပြီးတော့ master လုပ်မယ် create လုပ်လိုက်မယ်ဟိုပြီးရင်ကျွန်တော် truck ကိုဒီမှာဆွဲထည့်လိုက် okay အော်ရအောင်နားလည်ကြည့်ပါအဲ့ဒါဆိုရင်ဒီမှာကျွန်တော် track တစ်ခုယူလိုက်မယ်။ Oh sorry sorry track တစ်ခုမဟုတ်ဘူးဒီမှာ master track ကျွန်တော်ယူလိုက်တော့မယ်။အဲ track studio master master file ယူလိုက်မယ်။ကျွန်တော်ဒီဟို master ring effect ကိုတော့ဒီထဲမှာပဲထည့်မယ်။အဲ့တော့ primary sound အနေနဲ့ကျွန်တော် EQ လုပ်ရမယ်။ EQ လုပ်မယ်ဆိုရင်ကျွန်တော်ဟို Pro Tools EQ နဲ့မလုပ်တော့ဘူးကျွန်တော်ဒီမှာ file filter EQ နဲ့လုပ်လိုက်မယ်။ EQ ဝင်လိုက်ပြီးရင်ဒီမှာfile filter ရှိတယ်မနော် file filter pro q ကိုယူလိုက်မယ် studio ဟုတ်ပြီဒီမှာကြည့်ကြည့်အဲ့တော့ဟိုခိုင်းလို့ပဲဒီဘက်ကမလိုတဲ့ frequency တွေကျွန်တော်မကြားနိုင်တဲ့ frequency တွေတခါလဲဖယ်ထုတ်မယ်အဲ့တော့ line နားထောင်ကြည့် don't go thinking that nobody nobody nobody's gonna love you nobody nobody အာကတော့လုံးမှာ30လောက်ထိကျွန်တော်လုပ်လိုက်မယ် Don't go thinking that nobody nobody nobody's gonna love you nobody nobody nobody's gonna love you I know you're giving up somebody nobody nobody's gonna love you Okay နောက်ထပ်ကဒီ low low mid ထဲမှာကျွန်တော်မကြိုက်တဲ့ mid mid range မျိုးကျွန်တော်ရှာရှာပြီးဖေးရမယ် Nobody nobody's gonna love you nobody nobody nobody's gonna love you somebody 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 เนาะဒီညာကြီးဦးနဲ့เนาะဒွီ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 နဲ့ညင်ပြီးအဲ့နေမှာ line နဲ့ဘယ်လိုကြီးလဲမသိဘူးဒီမှာနားတော့ကြည့် nobody nobody โอเคအဲ့တော့ကျွန်တော်ဒီကောင်ကိုရှော့လိုက်မယ်ပြင်တချင်း base လေးနည်းနည်းပြန်တင်ထားပြီလားနောက်ထပ်က mid range ထဲမှာပဲကျွန်တော်ထပ်ရှာမယ်ဒီနေရာတွေမှာတိတာရနော်ဒီနေရာတွေမှာလည်းဥကြီးနဲ့လိုက်မြည်နေအဲဝီလိုက်မြည်နေတယ်ဥကျွန်တော် short ချထားမယ်ပြင်ဒီဘက်ကဟိုအမြင့်ဆုံးကအတန်တွေမကြားတဲ့အတန်တွေကိုတခါတည်းကျွန်တော်တို့ကတ်တော့လုပ်ပြရမယ် high cut ကိုကျွန်တော် 30 dB လောက်ထားတယ် okay 48 dB နောက်တဲ့96 okay 96လောက်ထိထားရမယ်အဲ့မှာကတ်တော့လုပ်ပြမယ် Nobody nobody's gonna love you Nobody nobody nobody's gonna love you ကျွန်တော် shaker တို့ high hat တို့အတန်လေးတွေပျောက်မသွားလောက်တဲ့အထည်ကိုကျွန်တော်တို့ကတ်တော့လုပ်လို့ရတယ်ဒီမှာဆိုအမြင့်ဆုံးမှာဆို shaker တို့ high hat တို့အတန်လေးတွေရှိတယ် Nobody nobody nobody's gonna love you မရှိရှိနေလိုက်မြင်ညာလေးရှိရတာ Nobody nobody nobody's gonna love you Nobody nobody အဲ့တော့ EQ အဖွင့်ပိတ်လုပ်ပြီးတော့ပြန်ပြမယ်နော်ဟိုနည်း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 လေးပဲပြောင်းလဲသွားတာရှိရဥမာဟို bass drum နဲ့ bass မှာ
နည်းနည်းပြောင်းသွားတာရှိတယ်ဒီမှာကြားတာတော့ vocal မှာဆိုလို့ရှိရင်တော့ဟို mid range နည်းနည်းရှော့ချတဲ့ဟာပဲရှိတယ်ပြီးရင်နောက်ထပ်ကကျွန်တော်ဒီမှာ multi band compress အတွက်ဒီ compressor ကိုကျွန်တော်ယူလိုက်မယ် TRS 5က okay အဲ့တော့ဒီမှာ band တွေကျွန်တော်တို့ကြိုက်တယ်လို့ခွဲလို့ရတယ်ပထမဟိုတူတူရေမှာလို့ပဲ okay အဲ့တော့ဒီမှာ band 1 2 3 4 band ရှိတယ်4 band မှာတပန်ချင်းစီဆိုလို့ပြီးတော့ကျွန်တော် compress လုပ်သွားမယ်โอเคဒီလောက်ထိကျွန်တော် select လုပ်လိုက်မယ် solo ပြီးပြီးရင် threshold ratio ကိုကျွန်တော်တခါလဲချိန်မယ်ပြီးရင် ratio ကျွန်တော် 3 လောက်ထားကြည့်လိုက်မယ်เนาะဟိုကျွန်တော်ချိန်လိုက်တဲ့ဟာနဲ့အရင်กว่าဝိုင်းတော့တည်တာလဲเนาะကျွန်တော်ချိန်ထားတဲ့ဟာကျွန်တော်ねထိမ့်ပြီးသားဖြစ်နေတကယ်လို့ဒါကျွန်တော်ချိန်မထောက်ဆိုအညာရတုံးနေကြည့်တယ်ဥပါဥပါတက်လာတော့โอเคအဲ့တော့ပြီးရင်လေဂိန်းကိုလည်းကျွန်တော်လူတလောက်လေးတော့ပြန်တင်ယူလိုက်ပါတော့ဒီဘက်မှာ gain reduction တော့ပြတယ်โอเคဒီကောင်ဆိုလိုဖြုတ်လိုက်မယ်ပြီးရင် mid range ကိုလည်းကျွန်တော်အဲ့လိုပဲဆိုလိုလုပ်ပြီးနားထောင်မယ mirror လဲကောင်းပါကြီးနားထောင်ကြည့်အဲ့တော့ကျွန်တော် bass နဲ့ miss နဲ့ mirror နဲ့ mid frequency နဲ့ bass low frequency နဲ့ကျွန်တော်ရပါကြီးအဲ့တော့ဒီဘက်က low mic ကိုထပ်သွားမယ်ဒီကောင် solo ဖြုတ်ဒီကောင်လဲ solo ဖြုတ်ပြီးရင် low mic ကိုထပ်ပြီး solo လုပ်ပြီးနားထောင်ကြည့် ဟုတ်ပြီဒီမှာတိကျပြန်နှောင်းအောင်ကြည့်နော်ကျွန်တော်ဒီမှာ ratio 5 ratio ထိတော့ယူထားတယ် threshold လည်းဒီလောက်ထိယူထားတယ် okay တကယ်လို့ဒါဟို bypass လုပ်ထားတယ်ကျွန်တော် compress ရှိမနေဘူးဆိုရင်ဒီမှာအတန်ဟိုပို့ပြီးတော့ကြောင်တောင်ဖြစ်နေတယ်ဒီမှာကြည့်အားလုံးကကြမ်းကြမ်းတန်းတန်းဖြစ်နေတယ်သိပြီ smooth မဖြစ်ဘူး okay ပြန်ဖွင့်ပြမယ်ပြီးရင် bypass ဖွင့်ပြီးတော့ပြန်ပြမယ်အရင်ဆို smooth ဖြစ်သွားပြီ okay now ဒီကောင် solo ဖြုတ်လိုက်မယ်နောက်ထပ်က high ပဲရှိတော့မယ် high frequency နားထောင်ကြည့โอเค high มาจ้ะတော့လဲကျွန်တော်တို့မှာ ratio 10 ठी อยู่มาပဲသူอ่ะစပြီးအလုပ်လုပ်တော့တယ်ပြီးလို့ရှင် threshold ကို -32 ठी อยู่มาပဲရတယ် high จ้ะတော့လဲ level အရင်နေတဲ့ကြောင့် 32 ठी ကျွန်တော်သွားပြီးတော့ compress ဖြည့်ပေးရတယ်ပြီးရင် attack time တော့လည်း adjust လုပ်ရတယ်တကယ်လို့ attack time ဟိုဝင်တာနှေးနေလို့ရှင်သူ့ရဲ့ဟိုရှေ့ကအတိုင်းကြီးကမာပြီးဝင်နေလိမ့်မယ်အဲ့လို attack time ဝင်တာဒါမြန်သွားမယ်ဆိုလို့ရှင် compress ကအဲ့ပေါ်ကိုချက်ချင်းတက်ရောက်มาဖြစ်တဲ့ကြောင့်ဟိုရှေ့ကအတန်ပြန်ဤသွားပြီးပြန်ကြည့်โอเคဒီမှာတော့ high ဆိုလို့ high hat ဆိုတာကရှေ့ကလေးပဲပို့ပြီးတော့တည်တာရှိတယ်โอเคအဲ့တော့ဒါဒီအားလုံးပွင့်ပိတ်လုပ်ပြမယ် line တော့ကြည့်တယ် No don't go thinking that nobody nobody nobody's gonna love you nobody nobody nobody's gonna love you somebody somebody somebody's gonna love you.
ခုက studio image studio image ကြတော့ T-Rex 5 image ကြတော့ T-Rex 5 image ကိုယူလိုက်ပြီးလို့ရှိရင်ဒီမှာကျွန်တော် solo လုပ်ပြီးဖွင့်ပြမယ် Nobody's gonna love you nobody ဒီကောင်မှာကျွန်တော်လည်းအဲ့လိုပဲ low mid high ရှိတယ် low mid high ကိုကျွန်တော်တို့ကဘယ်ကောင်ကို white လုပ်ချင်လဲကျွန်တော်ရွေးချယ်လို့ရတယ် low ကို mono ထားချင်တာ white ထားချင်တာ mid ကို mono ထားချင်တာ white ထားချင် high ကို mono ထားချင်တာ white လုပ်ချင်တာ okay အဲ့ဒါကိုကျွန်တော်ဒီမှာပြန်ပြမယ် Nobody's gonna love you.ဒါဆို high ကအော် low low frequency တွေကလုံးဝပြန့်ထွက်သွားပြီကြည်ကြည်ဒါဆို mono ဖြစ်သွားပြီเนาะအဲ့တော့အခုဒီမှာမြင်ရတဲ့ band လို့ပဲကျန်တဲ့ band တွေကိုလည်းကျွန်တော်တို့အဲ့လိုလိုက်ပြီးတော့ background mono ထားခြင်းလဲဟို white ထားခြင်းလဲဒါပဲဒီသချင်းကတော့နှစ်ခုလုံးနဲ့လိုက်တယ်ဒီသချင်းကဟိုဒီ low white ပဲလုံးလုံး mono ပဲလုံးလုံးနှစ်မျိုးလုံးနဲ့လိုက်လိမ့်မယ် okay white ဆိုပို့လိုက်မယ်Nobody's gonna love you nobody nobody nobody's gonna love you somebody somebody somebody's အားဒါပဲနည်းနည်း mono ဘက်ကိုပို့လိုက်တာပို့ကောင်းတယ် Nobody nobody nobody's gonna love you nobody nobody nobody's gonna love you okay အခုကအာမာစတာရင်းမှာကျွန်တော် minimizer ဒါမို့ limiter လောက်ခံရမယ်အဲ့တော့ limiter ခံဖို့အတွက်ကျွန်တော် dynamic ကိုသွားမယ်သွားပြီးလို့ရှိရင် fat filter ရဲ့ pro l ကိုယူလိုက်မယ်ဒီ limiter အရင်ကြိုက်တယ် okay နားတော့ကြည့်တယ် I know it's like your world is just caved in အခုဒီမှာမြင်ရတဲ့ဟာအဖြူက original နောက်ကဟိုအနောက်ကအပြလေးကကျွန်တော်ဒီကတင်တော့ရလာတဲ့ဟာပေါ့ဟိုကျဲလာတဲ့ကောင် limit ကြောင့်ပြောင်းလဲသွားတဲ့ဟာပေါ့အနောက်ကသူပြတဲ့ဟာ Okay ကျွန်တော်ဒီမှာဟိုကျွန်တော်တို့ limit ကိုဘယ်လောက်ပြန်ထားမှာလဲ You're crying in the pieces laying broken on the floor but you put them back together every time before I know it's like your world is justနောက်ထပ် delimiter မှာကျွန်တော်တခုထပ်ပြချင်တာဒီမှာ all around တို့ transparent တို့ punchy တို့ dynamic တို့ဒီမှာကျွန်တော်တို့ကြိုက်တဲ့ style နေထားလို့ရတယ်သူကဒီမှာ style လို့လည်းပြထားတယ်ပြီးတော့ဟိုထပါတော့ဥပမာ all around ဟို rock နဲ့လိုက်တယ်ဒါမှမဟုတ် dynamic က rock နဲ့ metal နဲ့လိုက်တယ်ဒါမှမဟုတ်အဲ့လိုပဲ punchy တို့ဟိုဘာလို့ကြတော့လဲအရင် pop နဲ့လိုက်တဲ့အာမျိုးအရင်ဟို slow pop လေးအဲ့လိုမျိုးလေးတွေနဲ့လိုက်တာမျိုးတွေသူကအဲ့ limit ကိုအဲ့လို style နေပြန်ထားလာပြီးတယ်လေးခုအဲ့ဒါကြောင့်အဲ့ထဲမှာကျွန်တော်တို့တချင်းနဲ့ဘယ်ဟာအလိုက်ဆုံးဖြစ်မလဲကိုကျွန်တော်ဒီမှာlight ရှာကြည့်မယ်။ Okay အဲ့ဒါကို light နားထောင်နေ I know you're giving up and yeah I know you're thinking that your time won't come you're crying in the pieces laying broken on the floor but you putကျွန်တော်အလေရနှစ်ခုကိုကြိုက်တယ်ဒီ punchy ပဲဖြစ်ဖြစ် dynamic ပဲဖြစ်ဖြစ်နှစ်ခုစလုံးကတော့ light တော့ light တယ် I know you're giving up and yeah I know you're thinking that no dynamic ကဆိုပို့ light ဝမ်းမယ်ထင်တယ်ဟုတ်ကဲ့ dynamic ကျွန်တော်အရင်ကြိုက်တယ်အဲ့ဒါဆိုရင်ဟိုကြိုက်တယ်ဆိုတော့ဒီသချင်းနဲ့ light လို့ကြိုက်တာပါဒီသချင်းနဲ့အခုနားတော့ကောင်းတယ်ဒီအောင်အကြိုက်ဆုံးပဲတခြားဟာဒီမှာလဲကိုကြိုက်တာကိုရွေးထည့်သွားလို့ရတယ်ကိုလောက်ရတဲ့သချင်းပေါ်မူတည်ပြီးဒီမှာကြိုက်တဲ့ style တွေကိုထားပါလို့ရတယ်ဒီ limiter ရဲ့နောက်ဆုံးဒီ style မှာ dynamic okay အဲ့တော့နားတော်ကြည့် No
No, don't go thinking that nobody, nobody, nobody's gonna love you. Nobody, nobody, nobody's gonna love you. Somebody, somebody, somebody's gonna love you. Gonna love you. Oh, oh, yeah. You're chained to the heartache, but you don't even know you hold the key. Okay, အခု master ရင်းပြီးပါပြီ။အဲ့တော့ကျွန်တော်တို့ကြိုက်တဲ့အနေထားကိုရောက်သွားပြီဆိုလို့ရှိရင်ဟိုမကြိုက်မချင်းနဲ့ပြန်ပြင်လို့ရသေးတယ်ဒီကြားထဲမှာ။ကျွန်တော်ဥမာဟိုနားပြီးတော့ခဏနားပြီးတော့ပြန်ပြီးနားထောင်တာတို့ပြန်စစ်တာတို့အဲ့လိုလုပ်လဲရတယ်။ Okay, အဲ့တော့ဟိုကိုစိတ်ကြိုက်ဒီထဲမှာတစ်ခါလဲ like ချိန်တစ်ခါလဲ like ပြင်လို့ရတယ်။ Okay, ကျွန်တော်တို့ကြိုက်သွားပြီဆိုရင်ကျွန်တော်တို့မှာ export ထုတ်ရမယ်။အဲ့တော့ export မထုတ်ခင်မှာကျွန်တော်တို့တစ်ခါလဲနေရာသတ်မှတ်ပေးရမယ်။တခြားဘုတ်ကအစနဲ့အဆုံးပေါ့။ကျွန်တော်တချင်းကိုဥမာဘယ်နာကနေစဝင်ခြင်းလဲဟိုဖွင့်ပြီးဘလောက်ကြာကြာကြာဘလောက်ကြာတဲ့အချိန်မှာချက်ချင်းမြည်ခြင်းလဲပြီးရင်လည်းဘလောက်မှာတိမ့်လိုက်ခြင်းလဲပေါ့โอเคဒီနေသားလေးတော့ကောင်းတယ်ထင်တာပဲအဲ့တော့ဒီကောင်းကိုကျွန်တော်တို့မှာ select လုပ်လိုက်ပြီဒီမှာဒီမှာတာနဲ့ Okay select လုပ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ bounce this အမှခုနလိုပဲထားပါတော့ကျွန်တော်တို့ဟို MTV နဲ့အယုတ်သမားတွေကိုပေးမယ်ဆိုလို့ရှိရင်ကျွန်တော်မှာဟို4824အဲ့လို bit rate နေကျွန်တော်တို့ကောင်းကောင်းထုတ်ပေးလို့ရတယ်4824နဲ့ပေးလဲရတယ်44 CD သမားဆိုလို့ရှိရင်တော့16 bit ပြီးရင် 44 နဲ့ထုတ်ပေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ MP3 ထုတ်ချင်တယ်ဆိုရင် MP3 ကို select လုပ်လိုက်ပြန်ဒီကောင်မှာဒီမတီပဲမိုနိုဆိုလို့ရှင်နှစ်လိုင်းခွဲထွက်သွားလိမ့်မယ်အဲ့တော့ဒီအောက်ကဟာကိုကျွန်တော်ယူထားမယ်စတူဒီယိုထွက်တဲ့ထုံမှာဖြစ်တဲ့ကြောင့် Okay အဲ့တော့ဒီ MP3 မှာကျွန်တော်ဒီခါလေးနေရာယူရမယ်ခုနဒီထဲမှာနေရာသူထားတာပေးပြီးသားပါ Okay အဲ့တော့ bounce လုပ်လိုက်လို့ရှင်ကျွန်တော်တို့မှာအဆိုတော်နာမည် event နာမည်တစ်ခါလေးတောင်းလိုက်ဒီမှာလေကျွန်တော်တို့တစ်ခါလေးအကုန်ထည့်ပေးရလိမ့်မယ်ပြီးရင်ဒီတစ်ချင်းက pop ဆိုတော့ပေါ့ချာပြီးထည့်ပေးလိုက်မှာပေါ့ပြီးရင် truck 1 2019ဒါသူ့မှန်တယ်နော်ပြီးရင် artist က Brian BRYAN ပြီးရင် TAYSON Evan ကတော့Evan လည်းကိုကြက်တာထည့်လို့ရတယ် Evan လည်း Evan နာမည်ပေါ့ပြီးရင် okay လိုက်โอเคပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီကောင်းကို save လိုက်တော့မှာ save ပြီးပေးလိုက်တော့မှာ Okay အဲ့တော့မှာကျွန်တော်ရဲ့တခြင်း mixing နဲ့ master ဒီမှာ nobody master အဲ့တော့ bounce နဲ့မှာကျွန်တော်ရဲ့မှာ master ရှိရဲသူ wave လဲထွက်လာတယ် Okay နားတော့ကြည now ဒီကောင် missing အရင်လဲတိုးတယ်ဟိုနဲဟိုတိုးတော့ဟိုဘာမှတိတ်ပြီးမရှင်းပုံစံလိုမျိုးလေးဖြစ်နေလိမ့်မယ်ဟိုဒီကောင်ဆိုလို့ရှိရင်အရင်တန်သွားကြီးအရင်နားတော့ကောင်းသွားကြီးဒီ truck ပေါ်မှာပဲကျွန်တော်တို့တေချာလိုက်ချိန်ထားတဲ့အတွက်ကြောင့် okay ဒီမှာခုနကကျွန်တော်တို့ထားလာပြီးတဲ့အချက်လက်တိုင်းအားလုံးရောက်လာပြီပြီးလို့ရှိရင်နားတော့ကြည့်လိုက် mastering truck Your time won't come You're crying in the pieces Laying broken on the floor But you're putting back together
every time before. I know it's like your world is just chaos.